ဆရာမင်္ဂလာပါမင်္ဂလာပါသမီးရေဆရာအခုဆိုရင်ပေါ့နော်သမီးတို့နိုင်ငံမှာဒီစီချိုတချို့ယောဂအရင်လည်းဖြစ်နေတယ်ပေါ့ရန်ကုန်မြို့မှာဆိုရင်ဖြစ်နှုန်းအများဆုံးလို့ပြောပါတယ်ဒီယောဂနဲ့ပတ်သက်ပြီးတော့ပြည်သူတွေစားဆရာကိုမေးခွန်းပြုပါရှင့်ဟုတ်ပါတယ်သမီးရေအခုပေါ့ပြည်သူတွေကြားထဲမှာစီချိုသွေးချိုဆိုပြီးခွဲခွဲပြောနေတော့ပြည်သူတွေနေတဲ့ဒီစီချိုနဲ့သွေးချိုကတူလားမတူလားပေါ့အဲ့အဲ့လိုတွေးဟာလေးတွေဖြစ်နေတာဒီကိုပြောပြပေးပါဦးအဲခက်ဆက်ဆက်ကတော့စီချိုယောဂဆိုပြီးခေါ်ကြတယ်ပေါ့လေဟုတ်ကဲ့ဒါပေမဲ့ဆက်ဖြစ်တာကသွေးချိုကနေဆက်ဖြစ်တာပါကိုခန္ဓာထဲမှာလေဒီဝင်ပိုက်ထဲမှာပန်ခရီးယားဆိုခေါ်တဲ့ဟို zoologist တွေပေါ့ဘာနည်းပေါ့ဒီဝဗေဒပညာရှင်တွေကတော့မုန်းချိုအိတ်လို့ကျွတ်နာမည်ပြန်လာတယ်ကျွတ်လည်းပန်ခရီးယားလို့ပဲရေးတယ်ပေါ့ဟုတ်ကဲ့အဲ့ဒီကထွက်တဲ့ဟော်မုန်း insulin အဲ့ insulin မလုံလောက်တာဖြစ်စေထွက်တဲ့ insulin ကနေအလုံးမဖြစ်တာဖြစ်စေသွေးထဲမှာတကြားဓာတ်အချိုဓာတ်ကိုမထိန်းနိုင်လို့ဖြစ်တဲ့ယောဂစတာသွေးချိုတာပါဟုတ်ကဲ့သွေးချိုကနေပြီးတော့သွေးထဲမှာတတ်မှတ်ထားတဲ့ level တစ်ခုပေါ့အဲ renal threshold ခေါ်တာပေါ့နော်အဲ့ level တစ်ခုတည်းများဝိုင်းခီးထဲမှာပါသွားပြီးခီးပါချိုးတာပါအဲ့တော့ဗမာပြည်မှာတော့သွေးချိုစီချိုဆိုတဲ့စကားလုံးကိုစပြီးတော့လူသားတဲ့လူဒီသားတဲ့ကိုသိအောင်တုံးလာတာကတော့အခုတော့မရှိချာတော့ပါဘူးပမောက္ခဆရာကြီးဒေါက်တာဦးကျော်မြင့်ထွန်းဗမာပြည်ကပထမဆုံး endocrinologist ဆိုတတ်မှတ်လို့ရပါတယ်နောက်ပါကြသူကတိုင်းရင်းစိမ်းမှာတိုင်းရင်းစိမ်းပညာနှစ်ကြိုင်မှုချုပ်ပေါ်ရတဲ့အနေသားယူပြီးတော့အခုတော့ကွယ်လွန်သွားချပါပြီခီးဦးကျော်မြင့်ထွန်းကနေပြီးတော့သွေးချိုစီချိုဆိုတဲ့စကားလုံးကိုသူသိအောင်ပြောလာတာပါအမှန်မှန်တော့တကယ်ကတော့သွေးချိုပြီးမှစီချိုတာပါဟုတ်ကဲ့ပါတကူတည်းပါပဲကြည့်ကြလို့ပြောလိုက်ရပါတယ်တွေးကြလို့ပြောလိုက်ရပါတယ်တကယ်ကတော့တွေးကြစီကြဆိုတာအမှန်ဆုံးစကားပါပဲဟုတ်ကဲ့အဲ့လိုဆိုရင်ဗောဒီစီကြယောဂအဓိကတော့ဘယ်ကနေစဖြစ်လဲဆိုတာလေးရှင်းပြပေးပါဦးအဲအကြောင်းရင်းအခါနေနဲ့ပြောမှသူယောဂတော်များများရဲ့အကြောင်းရင်းကမသိလို့ဒါယောဂဖြစ်နေကြတာဗောဟုတ်ကဲ့အဒီခုနဆရာပြောခဲ့တဲ့ pancreas ဗော pancreas နဲ့ပတ်သက်တဲ့ယောဂတွေအားလုံးကတော့ pancreas ကဒီ insulin ဆိုတဲ့ဟော်မုန်းကိုထုတ်တဲ့ islet cell တွေဗော beta cell တွေပျက်စီးသွားရင်တွေးကြစီကြဖြစ်ပါတယ်တော့ pancreas ရောင်နေယောဂါလေကြာရှည်ရောင်နေယောဂါကိုဖြစ်တတ်ပါတယ် chronic နာတာရှည်ရောင်နေ chronic bronchitis ပေါ့ရုတ်တရက်ကြီးအပြင်းထန်ရောင်နေ acute hemorrhagic pancreatitis အပြင်းထန်ရောင်နေဆာမှာလည်းတချို့တွေဖြစ်တတ်ပါတယ်နောက်ဒီ pancreas မှာ cancer လောက်အောင်မျိုးပေါ့ဆရာတို့နာမည်ကျော် Steve Jobs တို့ဥပမာအဆိုတော်ခိုင်ထူးတို့အဲ့လိုမျိုးလူတွေမှာဖြစ်တဲ့ pancreas cancer တွေမှာလည်းသိချိုသိချိုဖြစ်တတ်ပါတယ်နောက်တစ်ခုက pancreas တွေကိုတခြားအဓိကပေါ့ pigment ကိုခေါ်တဲ့ဟိုဆိုကြပါသူတန်တက်တွေများတန်တက်တွေများပြီးအဲ့ pancreas ကိုဝင်သွားတဲ့ဟာမျိုးမှာလည်းသိချိုဖြစ်တတ်ပါတယ်ဒါ pancreas ဖြစ်စီတဲ့ယောဂါတွေပေါ့နောက်တစ်ခုကတော့ဒီကိုယ်ခန္ဓာမှာဟော်မုန်းတွေရှိပါတယ်ကိုယ်ခန္ဓာမှာရှိတဲ့ endocrine gland လို့ခေါ်တဲ့ကလေးစားတွေကနေပြီးတော့ဟော်မုန်းတွေထွက်ပါတယ် insulin ကကျန်တဲ့ဟော်မုန်းတွေအားလုံးနဲ့သူကတစ်ဖက်တည်းပါဟိုတာယောဒီတော့ဆောင်းဆန်းနေရေးတဲ့ဝိတုနာမည်နဲ့ပြောရင်တကောင်နဲ့တာပဲမဲ့ရှင်သေးဆိုတာလို့ပေါ့เนาะအဲ့တော့ insulin ကသူတယောက်တည်းပဲကျန်တဲ့ဒီလိုလုံးဝရှိနေမြန် endocrine organ တွေကထက်သမျှဟော်မုန်းအားလုံးကဒီစီချိုလို့နေပေါ့လေအင်ဆူလင်ကိုဒီကောင်ကအကန့်ဆုတ်တယ်ပေါ့သူ့ကိုတိုက်ဖြစ်တယ်ပေါ့ဥပမာဆရာတို့ခေါင်းပေါ်မှာပီချူတီဂလန်ဆိုတာရှိပါတယ်အဲပီချူတီဂလန်ကနေပြီးဂရိုဟော်မုန်းဆိုတာအထက်များရေယောဂတပီးတို့ဗကန်ရောက်ရင်တတိပြည့်ဆရာယောဂမှာလီဝက်စိန်လို့ယောဂဆိုတဲ့စကားလုံးတွေလုံးတွေ့မှုမှာပါဟုတ်ကဲ့အဲ့ခေတ္တကလီဝက်စိန်ဆိုတာအဲအခရိုမက်ကလီပေါ့သူ့လိုလူမျိုးလိုသိရင်ပီချူတီကနေဂရိုဟော်မုန်းအထက်များရေယောဂကြောင့်မလို့ခုနကတစ်ချိန်ကြာရင်သူကဘယ်လိုဖြစ်မလဲဆိုတော့ insulin ရဲ့ action ပြက်စီးသွားပြီးတော့သီချိုသွေးချိုဖြစ်ပါတယ်။ထို့နည်းတူသာပဲတားတဲ့ gland ကနေပြီးတော့တားတဲ့ hormone တွေအထွက်များတဲ့ယောဂ level ကြီးအစိတ်တဲ့ယောဂအဲ့လိုမျိုးတွေရတယ်။ insulin ကအာနိသင်ပြက်သွားပြီးသီချိုသွေးချိုဖြစ်လာနေပါတယ်။ဒီခေါင်းထဲကပီချိုထီမှာပဲ ACTH ကိုခေါ်တဲ့ steroid နဲ့ပတ်သက်တဲ့ hormone ပေါ့။အဲ့ဒီ hormone တွေအထွက်များတဲ့လူလည်းသီချိုသွေးချိုဖြစ်ပါတယ်။နောက်ဒီကြောက်ကက်ရဲ့ပေါ်မှာ adrenal gland လို့ခေါ်တဲ့ကလေးစားလေးရှိတယ်။အဲ့ဒီမှာအလွှာလေးလွှာရှိတယ်အဲ့အလွာလေးလွာမှာအလွာနှစ်လွာအထွက်တဲ့ steroid hormone နဲ့ corticosteroid အိမ်မီခေါ်တဲ့အဲ့ဒီ hormone တွေအထွက်များရင်လေသူကနေပြီးတော့ insulin ကိုတွားပြီးတော့တိုက်ဖြတ်တဲ့အတွက်ကြောင့်စီချိုယောဂါဖြစ်နေပါတယ်။တချို့ကြတော့လေစေးတွေပေါ့တချို့စေးဝါးတွေကအဲ့လိုသွေးချိုတတ်ပါတယ်ဥပမာစီးလေးတွေကတိုင်ဆိုင်လို့ဟာမျိုးဟုတ်နောက်တောက်တဲ့ honor steroid hormone လို့ဟာမျိုးကိုယ်တောင်တားစေးလို့ဟာမျိုးအဲ့လိုဟာမျိုးတွေကလေသွေးကိုချိုးစေပါတယ်။တချို့တွေကြတော့လေဘာကြောင့်မှမသိပဲနဲ့ဘူးမျိုးရိုးနဲ့လိုက်ပြီးတော့သွေးချိုစီချိုဖြစ်တဲ့လူတွေရှိပါတယ်ဟုတ်ကဲ့ဆရာအဲ့လိုဆိုရင်ပေါ့နော်တမီးတို့သိထားတာပေါ့ဒီစီချိုသွေးချိုယောဂါအမျိုးအစားတွေထပ်ပြီးကြွေးရဲဆိုသိရပါတယ်ဆရာအဲ့ဒါပေါ့ဒီအမျိုးအစားတွေကတစ်ခုနဲ့တစ်ခုယောဂါလက္ခဏာတူလားဘယ်လိုအမျိုးအစားတွေရှိတယ်ဆိုတာလေးကိုရှင်းပြပေးပါဦးဆရာအဓိကအဖြစ်တော့ပေါ့လေခွဲထားတာကစီချိုသွေးချိုကိုအဓိကအမျိုးအစားအကြီး2မျိုးခွဲထားတယ်ပေါ့ဟုတ်ကဲ့ type 1လို့ခေါ်တဲ့အမျိုးအစားတွေ type 2ပေါ့အမျိုးအစား1နဲ့အမျိုးအစား2ပေါ့ type 1ဆိုတာကလူငယ်တွေမှာပေါ်ဖြစ်တတ်တယ်ဒီလိုလူနာတွေဒီinsulin ရှိမှာကိုအသက်ရှင်မယ် insulin မရှိရင်အသက်မရှိဘူးဒါကြောင့် insulin dependent diabetes mellitus IDDM ဆိုပြီးတော့ medical term နဲ့အင်္ဂလိပ်လိုခေါ်ကြပါတယ်
တိုက်တူးကတော့အင်ဆူလင်မရှိတာမို့အင်ဆူလင်ကရှိတယ်အင်ဆူလင်ကထွက်တာနည်းနည်းတော့များနေတယ်တချို့ဒါပေမဲ့ရှိတဲ့အင်ဆူလင်ကအလုံးမဖြစ်တာဒါပေမဲ့သူတို့တွေကအင်ဆူလင်မရှိမဖြစ်မဟုတ်ဘူးဒါကြောင့် NIDDM ပေါ့ Non Insulin Diabetes Mellitus လို့ခေါ်ကြပါတယ်အဓိကတော့အဲ့ဒီမျိုးပေါ့ဟုတ်ကဲ့နောက်တစ်ခုကထူးထူးခြားခြားပေါ့အမျိုးသမီးတွေကကိုယ်ရင်ဆောင်ရှိတဲ့အချိန်ကျမှပဲစီးကျူပေါ်လာပြီးတော့အဲ့ဒီမတိုက်ခင်တော့လည်းမဖြစ်ဘူးတချို့ဆိုတဲ့ကလေးမွေးပြီးပျောက်သွားတယ်အဲ့ဒါကို Gestational Diabetes လို့ခေါ်တာရှိပါတယ်ဒါကိုယ်ရင်ဆောင်တွေမှာဖြစ်တတ်တယ်စီးကျူပေါ့နောက်ခုနရေဘွားအဖြစ်ပြောရင်ခုနကအမျိုးသားတိုက်ပွားကလူငယ်တွေမှာဖြစ်ပြီးတော့အမျိုးသားနှစ်တိုက်တူးကလူကြီးတွေမှာဖြစ်တယ်ဆိုပေမဲ့အဲ့အမျိုးသားတိုက်ပွားမှာဖြစ်တဲ့လူကအင်ဆူလင်လိုလိုရမယ်။ဒါပေမဲ့တွေ့လာတာကအထူးသဖြင့်အာရဒေတာမှာပေါ့။ဟုတ်ကဲ့။ငငယ်ရွယ်မှာဖြစ်တယ်အင်ဆူလင်ကိုလည်းမလိုဘူး။အဲ့ဒါကို MODY လို့ခေါ်တယ်ပေါ့။ Majority Onset Diabetes Mellitus of Young ဆိုပြီးတော့ MODY လူငယ်တွေမှာဖြစ်တယ်။ဒါပေမဲ့မရှိမဖြစ်မလိုတာပုံပဲနဲ့အင်ဆူလင်တိတ်ငိုင်းမလိုပဲနဲ့တခြားစိတ်နဲ့လည်းရတယ်ဆိုပြီးတော့အဲ့လိုခံပြုတဲ့ပေါ်လာတတ်ပါလေ။ဟိုအဓိကကတော့ type 1ရယ် type 2ရယ် gestational diabetes mellitus ရယ်အခု modi ရယ်သူလေးမျိုးခွဲတာပါတကယ်။ဟုတ်ကဲ့ဆရာ။စီးကျူးယောဂဖြစ်လာပြီဆိုရင်တချို့ကျတော့လည်းကိုယ့်ကိုယ်ဖြစ်မှန်းမသိဘူးပေါ့။တချို့ကျတော့လည်းပေတီပြီးတော့ကုသမှုခံယူတာရှိပါလေဆရာ။အဲ့လိုမျိုးမကုသပဲနေဘယ်လိုနောက်ဆက်တွဲဖြစ်လာနိုင်လဲဆိုတော့ပြောပါအောင်။အဲသမီးပြောတဲ့ဒကာလေးကတိတ်ကောင်းတာပဲ။ကိုယ့်ကိုယ်ဖြစ်မှန်းမသိဘူးတာ။အဲ့ဒါကြောင့်လည်းစီးကျူးကဒုက္ခပီးတာပေါ့။ဟုတ်ကဲ့။စီးကျူးဖြစ်တဲ့လူရဘယ်လိုဖြစ်လဲဆိုတော့စီးထဲမှာတခြားသွေးထဲမှာတခြားတတ်များလာရင်ကြည့်ရမှာတရားတက်ပြီးများလာလိမ့်မယ်။တရားတက်ဆိုတာအချိုတက်ပေါ့လေ။ဟုတ်ကဲ့။အဲ့တော့စီးသွားတဲ့ခါမှာခဏအချိုတက်တရားတက်ပြီးပိုင်သူကရေကိုဆွဲသွားတယ်။ရေကိုဆွဲသွားကြတော့လူကပုံမှန်နဲ့ဆိုင်စီးပို့သွားတယ်။ပိုလီယူရီးယားခေါ်တာပေါ့ခဏခဏစီးသွားတယ်။ဟုတ်။သွားရင်လည်းနည်းနည်းသွားတာမို့အများကြီးသွားတာ။နောက်လူရဲ့တဘာဝညဘက်အိတ်တဲ့ခြေသူစီးထားသွားပြအကြောင်းမရှိဘူး။သူ့ကျိုးစီးလို့ရှိတဲ့သူကညညအောင်သုံးလေးကထားသွားနေရတယ်။ဟုတ်။အော်ငကုန်းတဲ့လည်းပို့သွားတယ်ညညလည်းထားသွားနေရတယ်။အဲ့တော့ကိုခန္ဓာမှာရေဓာတ်ခန်း6ဝိုင်းကျတော့ဒီ mechanism ကပြန်ထိန်းပြီးတော့ဒီအုံနောက်မှာရှိတဲ့ hypothalamus to pituitary တို့နဲ့တွားပြီးတော့ချိတ်ဆက်ပြီးတော့လူကရေငတ်တဲ့ center ရှိတယ်ပေါ့ tap center ဆိုရှိတယ်တော့ထွက်သွားတဲ့ရေပြန်ဖြစ်ဖို့ရေကိုပို့တောက်ပါတယ်နောက်နံပါတ်၁ဆီယာပို့သွားတယ်ရေကအញ្ញငတ်တယ် positive ဆီယာခေါ်တာပေါ့အဲ့ဒီပြန်ပြီးတော့အပေါ်ကိုတွား stimulate လုပ်တဲ့အခါမှာသူကရေတွေမကောက်တခြားအစာတွေအစာအစာတွေလည်းပို့စားစေတယ်ပေါ့အဲ့တော့ polyphagia ခေါ်တယ်တော့ရေငတ်တယ်ဆီတွေရမ်းသွားတယ်အစာအပို့စားတယ်အဲ့တော့ insulin ရဲ့အနိတင်ကကိုယ်ခန္ဓာမှာသူကတစ်ဖက်က synthesis build up ပေါ့ဖြစ်တည်မှုကိုဖြစ်စေတယ်တစ်ဖက်က breakdown ခေါ်တဲ့ဖြည့်ပြည့်မှုကိုတားဆီးတယ် insulin ကအမြဲတမ်းသူကတိလျှောက်တာပေါ့တိလျှောက်တာကိုအားပေးတယ်ဖြည့်ဆီးတာကိုတားတယ်ဟို insulin မရှိတော့ရင်အထူးဖြင့်တိုက်ပွားမှာပေါ့ insulin မရှိတော့ရင်တိလျှောက်မှုလည်းမရှိဘူးဖြည့်ဆီးမှုလည်းများတော့သူကပိတ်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 လာတယ်ဥပမာ protein ဆိုတဲ့အစာဓာတ် fat ဆိုတဲ့အစီဓာတ်အဲ့ဓာတ်တွေမှာတစ်ဖက်ကလည်း formation ခေါ်တဲ့ synthesisဒီစားဖို့မရှိတဲ့ဘက်ကလည်းဖြည့်စီးတယ်ဆိုသူကတပိပိတပိပိပိန်ပိန်လာတယ်။တစ်ဖက်မှာကြည့်ရင်အစာပူစားတယ်တစ်ဖက်မှာကြည့်ရင်ပိန်လာတယ်။အော်စားနေတယ်ပိန်တယ်ဆိုရင်စဉ်းစားမယ်ယောဂ၃လေးခုတည်းပါနံပါတ်၁စီးကျူသွေးကျူပါပါလေ။အဲ့တော့အဲ့ဒါမျိုးတွေကိုသတိမထားမိဘူး။ပိန်လာမှသတိမထားမိဘူး။အစာတော့စားနေတယ်ပိန်မှသတိမထားမိဘူး။လူကနုံးလာတယ်အဲ့ဒါသတိမထားမိဘူး။စီးတွေရမ်းသွားလာတယ်သတိမထားမိဘူး။ရေငတ်တယ်သတိမထားမိဘူး။ဒါကိုသတိမထားမိရင်တော့စီးကျူကတော်တော်လေးကိုအဆင်လွန်သွားရင်တော့ဘေးကျက်ဆိုးကျိုးတွေအများကြီးဖြစ်လာနိုင်ပါတယ်။ဟုတ်အဲ့လိုဆိုရင်ပေါ့အစည်းချုပ်ဝေဒနာရှင်နေနေတဲ့တို့ကဒီယောဂါကြီးကိုလုံးဝပြောင်းခုချင်ကြရတယ်ပေါ့အဲ့လိုဆိုပြောင်းခုလို့ရသလားဆိုတော့လည်းဆရာရှင်းပြပေးပါအောင်စည်းချုပ်သွေးချုပ်ကတေချာပေါက်ဖြစ်သွားပြီ establish ဖြစ်သွားပြီဆိုတော့ရန်လုံးပြေခုလို့မရပေါ့လုံးဝခုလို့ရတယ်စည်းချုပ်သွေးချုပ်ဆိုတာရှိပါအောင်တကယ်ဖြစ်သွားပြီဆိုတော့အဲ့လူနာဒီစည်းချုပ်သွေးချုပ်နဲ့တွဲပြီးတော့နေရပါတယ်စည်းချုပ်သွေးချုပ်နဲ့တွဲနေတယ်ဆိုတာစည်းချုပ်သွေးချုပ်ကိုယ်ရင်းနဲ့ပဲသူတက်တန်းစီနေဝါလို့ရပါတယ်ဒါပေမဲ့ကုသဘောတေချာခဏယူဖို့လိုပါလိမ့်မယ်ဟုတ်ကဲ့ဆရာဒီလိုစီးကျို့ရှိလာပြီဆိုရင်ပေါ့နော်ဘာတွေများစစ်ဆေးဖို့လိုအပ်လဲဆိုတာလေးလည်းရှင်းပြပေးပါအောင်အဲ့တော့ဟိုတော့ကတော့တိကျုပ်တိကျုပ်တမားလို့ကလီယောပဲဆက်တာများတယ်အရင်တော့ဒီတော့ကတော့စေးရီပြာလေးပေါ့စေးရီပြာလေးနဲ့စီးနေပဲချက်တာအဲ့ဒါတော့ဘာကြောင့်သိမထုံးကြောင်မှားတာရှိလို့ဘာတော့အဲ့ဒီမှာအယောင်ပြောင်းရုံနဲ့ဒီထဲမှာစီးထဲမှာတရားတတ်ပါလေပြောလို့မရအောင်တခြားတက်တယ်ဥပမာလေဗစ်တောက်တဲ့လူမျိုးတွေအက်စပရင်တောက်တဲ့လူမျိုးတွေကပြောင်းလဲသွားနေတယ်ဒီထဲနောက်ပိုင်းကျတော့ဆရာတို့ကဒီ strip လေးတွေပေါ့ test strip လေးတွေလောက်တာလေးရှိတယ်အဲ့ဒါလည်းဘာသာပြောရရင်တော့မှန်ပါလေဒါပေမဲ့ငုံငေးကြတော့မြန်တယ်ပေါ့ဒီခေတ်မှာတော့တွေးကြိုစီးကြိုအဓိကဘာနဲ့ပဲဆန်တယ်တော့တွေးရှိပြီးတော့ပဲဆန်ပါတယ်ဘုခေကကီလိုမီတာလို့ခေါ်တယ်တွေးကြိုတိုင်းတဲ့ခရီးရလေးပေါ်လာပြီအဲ့ဒါလေးတွေတိုင်းလိုက်ပြီးတော့ဘာမှအစာမစားတဲ့လူတယောက်မှဒါ unit ကတော့၃လေးမျိုးရှိတယ်ပေါ့လေမလင်ကန်တော့တက်မဲ့သူရှစ်လျာနေ120ချာရှိရမှာပေါ့
စားပြီးတဲ့လူ2နာရီကြာမှစားတယ်2နာရီကြာမှလုံမယ်ဒါမှကြုံတဲ့အချိန်မှာဖောက်တဲ့ခါမှ180အောက်ရှိရမယ်ပေါ့ဟိုဒါတွေကတော့ဟိုရေဘွားအဖြစ်ပြောတာပါเนาะလူနာတော့ဒါရီချာသိဖို့မလိုပါဘူးခရဝင်တွေကဆုံးဖြတ်ပြီးပါပါအဲ့တော့ဖောက်တာ2မျိုးရှိပါတယ်လုံးဝအစာမစားပဲ fasting ခေါ်တဲ့ညကို7နာရီနောက်ပိုင်းပေါ်မှမစားပဲမနေ့ဆိုရင်ထပ်ဖောက်တာရှိတယ်ဒါမှကြုံတဲ့အချိန်မှာဖောက်တာရှိတယ်အဲ့တော့ခြေထဲမှာအချိုတတ်ပါတယ်သွေးထဲမှာနှစ်ခါဖောက်တဲ့အချိန်မှာတတ်မှတ်ထားတဲ့ value ပေါ့တတ်မှတ်ထားတဲ့တန်ဖိုးတဲ့များနေတယ်ဆိုတော့သွေးကြိုစီကြိုတတ်မှတ်လို့ရပါတယ်အဲ့တော့ဘာဖြစ်သွားပြီဆိုတော့သွေးကြိုစီကြိုကဖြစ်သွားပြီသွေးကြိုစီကြိုဖြစ်ရင်သွေးကြိုစီကြိုကပြဿနာတစ်ခုကသူကတယောက်တည်းမလာဘူးအပေါင်းခေါင်းနဲ့လာတယ်ဘာနဲ့လာတယ်လဲဆိုတော့သွေးထိုးနဲ့လာတတ်တယ်နှလုံးနဲ့လာတတ်တယ်သွေးထဲမှာအစီအစီတတ်များလာတယ်လာတတ်တယ်ဒါကြောင့်သွေးကြိုစီကြိုဖြစ်တဲ့လူတွေသွေးထိုးရှိမရှိထမ်းဖို့လိုတယ်တော်ကသွေးရအစီဓာတ်ကိုအစာမစားဘဲနဲ့ fasting မှာသွေးထဲမှာရှိတဲ့ lipid လို့ခေါ်တဲ့အစီဓာတ်တွေစမ်းဖို့လိုတယ်။နောက်ကြာရှည်ဖြစ်လာနိုင်တဲ့ပြဿနာကြောက်ကတ်နဲ့ပြဿနာရှိတော့ကြောက်ကတ်နဲ့ပတ်သက်တဲ့ urea လို့ creatinine လို့ဆိုတဲ့ဟာတွေစစ်ဖို့လိုတယ်။ uric acid ဆိုတဲ့အဓာတ်ကိုအနေဓာတ်ကိုစစ်ဖို့လိုတယ်။နှလုံးကို ECG စမ်းဖို့လိုတယ်။သူ့မှာယောဂသီးသွေးကြိုဖြစ်ရင်သူကယောဂပိုးရီကိုတက်တဲ့ခါမှာကျားတို့မြန်မာပြည်လိုနိုင်ငံမျိုးမှာဆိုတော့သီးကြိုသွေးကြိုရှိတဲ့လူကစလာတယ်ကွာကျားတို့ကဓာတ်မှန်ရိုက်ပြီးတော့ဓာတ်မှန်မှာနှလုံးကြီးနေလား ECG မှာနှလုံးကြီးနေတာတတ်မှမှတပီရှိနေတာဒါတွေကစမ်းဖို့လိုပါတယ်အဲ့တော့ကိုကသွားပြတဲ့အချိန်မှာကိုကသွေးကြိုသီးကြိုနေနဲ့သွားပြတယ်ခရဝင်ကမလိုတာတွေလုပ်တယ်လို့မထင်စေချင်ပါဘူးအဲ့ဒီခုနပြောတဲ့ဟာတွေကသေချာဖို့လိုအပ်ပါတယ်ဖြစ်နေပါတယ်ဟုတ်ကဲ့အဲ့လိုဆရာပြောသလိုဆိုရင်ပေါ့အစည်းကြိုသမားတွေကနှလုံးလည်းဖြစ်နိုင်တယ်ကြောက်ကလည်းဖြစ်နိုင်တယ်ပေါ့နော်အဲ့ဒီအကြောင်းလေးကိုဆရာနည်းနည်းလောက်ရှင်းပြပေးပါဦးလားသီးကြိုသွေးကြိုသမားကကောင်းကောင်းမထင်ထားနိုင်ရင်ပေါ့လေဒီမှာ complication လို့ခေါ်တဲ့နောက်ဆက်တဲ့ပြဿနာရှိပါတယ်။ဟုတ်ကဲ့။နောက်ဆက်တဲ့ပြဿနာအဓိကအချက်ကြီးဟို group ကြီးနှစ်ခုခွဲပါတယ်။အုပ်စုကြီးနှစ်ခု။တစ်ခုကသွေးကြောဖြစ်မြင်လေးတွေထိတဲ့ပြဿနာ။နောက်တစ်ခုကသွေးကြောအကြီးအကျယ်ဖြစ်တဲ့ပြဿနာပေါ့။သွေးကြောဖြစ်မြင်လေးတွေထိတဲ့ပြဿနာမှာကိုယ်ခန္ဓာမှာသွေးကြောဖြစ်မြင်ရှိတဲ့၃နေရာမှာထိနိုင်ပါတယ်။တစ်ခုကကျားတို့မျက်စိရဲ့မျက်ကြည်လွှာ။ဟုတ်ကဲ့။အဲ့တော့ medical term နဲ့ပြောရင်တော့ diabetic retinopathy ခေါ်တာပေါ့။မျက်ကြည်လွှာမှာအဲ့ဒီသွေးကြောလေးတွေကပျက်စီးသွားပြီဆိုရင်တော့နောက်ဆုံးအဆင့်ဖြစ်သွားရင်ဒီစီကွယ်တဲ့အထိဖြစ်သွားနိုင်ပါတယ်။ဒါ retinopathy ကြောင့်။နောက်တစ်ခါဒီအာရုံကြောတွေကိုသွားတဲ့သွေးကြောမြင်မြင်လေးတွေထိသွားရင်အာရုံကြောထိခဲ့မှုတွေဖြစ်တာပဲ။အာရုံကြောမှာဆရာတို့လှုပ်တဲ့ရှားတဲ့အခါမှာမိုတာခေါ်တာပေါ့လှုပ်ရှားတဲ့အချိန်မှာမိုတာ neuropathy ဆရာတို့လက်ကတက်တက်လို့မရဘူး။ဟုတ်။လက်ကိုဖြောင်းလို့မရဘူး။ကတော့ပါရဲ့ဆရာတို့လေးပေါ်သွားတယ်။မိုတိုင်းထိုင်တဲ့နေရာမှာသူကိစ္စမရှိဘူးစောင့်ဆောင်ထိုင်ပြန်ထလို့မရဘူး။သူများကလာထွဲတူရတယ်။ဒါကမိုတာခေါ်တဲ့ muscle တွေ weak ဖြစ်သွားတာ။နောက်တစ်ခုက sensory ခေါ်တာပေါ့ sensory ဒါတိတယ်တိမှုပေါ့ခြေထောက်တွေလက်တွေဟိုကခြေဆွထားတဲ့လောက်နေရာလက်ဆွထားလောက်နေရာအတိကိုထုံတာတွေကျင်တာတွေအဲ့နဲ့ထိုးတယ်လို့မျိုးဖြစ်တာတွေအဲ့လို sensory neuropathy တွေဖြစ်တတ်ပါတယ်တချို့ဆိုဒီလက်ပွားမှာကျင်နေညကြခါနေရတယ်ဒီမှာရှိတဲ့ tunnel လေးတစ်ခုပေါ့အဲ့ကာဘတ tunnel ဆိုတာလေးပြီးသွားလို့အဲ့လိုမျိုးတွေဖြစ်တတ်ပါတယ်နောက်တစ်ခုကပါရွက်တာလို့မျက်လုံးဆွေသွားတာလို့လက်ကကောက်သွားတာလို့ခြေထောက်ကကွေးသွားတာလို့အဲ့လို mono neuropathy တွေဖြစ်တတ်ပါတယ်နောက်တစ်ခုကတော့ကိုခန္ဓာမှာရှိတဲ့ဘုနာကအာရုံရောအဖွဲ့အစည်းမှာ nervous system မှာ autonomic nervous system ကရှိပါတယ်အဲ့လို autonomic nervous system လို့ခေါ်တဲ့အဖွဲ့အစည်းမှာအဲ့အာရုံရောမှာထိခိုက်သွားပြီဆိုရင်ရုပ်တရက်ထလာရင်သွေးပုံကပြုတ်ကျသွားတယ်ဆရာတို့ကလူတစ်ယောက်ကပုံမှန်အဖြစ်ပက်လက်ပဲချိန်ချိန်မတက်ပဲချိန်ချိန်တိတ်မကွာအောင်အဲ့လိုမျိုးတွေမှာပက်လက်မှာသွေးရတိတ်မကျပဲမတက်လည်းရတော့သွေးအရန်ကျသွားပြီးဘူးလဲတာမျိုးဖြစ်တတ်တယ်ညံ့ညံ့ကျမှထားပြီးတော့ဝင်းနေသွားတာမျိုးဖြစ်တတ်တယ်အစာလေးနည်းနည်းလေးစားရတယ်ဘာကြီးတင်းကယ်နေပြီးတော့အစာဆက်စားလို့မရတာမျိုးဖြစ်တတ်တယ်ဒါအစာရည်နဲ့ဦးလောင်းကြောင်ကိုသွားတဲ့အာရုံကြောတွေပျက်စီးသွားတာအဲ့လိုဟာမျိုးတွေအများကြီးဖြစ်တတ်ပါတယ်ထို့ကြပါလို့လိုလိုနေချွေးတွေပြန်နေတယ်ချွေးထရမဲ့ခါမှာချွေးမထွက်လို့ဖြစ်တယ်နောက်တစ်ခုကတော့ဆရာတို့ဒီဝန်င်းနေမှာပေါ့ဟိုဟိုအမျိုးသားတွေအမျိုးသမီးတွေမှာသူတို့ဒီကာမဆန္ဒအားတွေနှဲဝတာမျိုးတွေဖြစ်တတ်တယ်ဒါတွေအားလုံးက autonomic nervous system နဲ့ပြတ်တက်ပါတယ်အဲ့ဒီအဖွဲ့အစည်းမှာအရေးကြီးဆုံးတစ်ခုကဆရာတို့တွေးကြိုစီကြိုတမားတယောက်ကတွေးကြိုစီကြိုထိတဲ့စီပေးလိုက်ချတာပေါ့တွေးကြိုစီကြို level ကိုတွေးကြို level ကိုတခြားတက်ကိုချတဲ့အချိန်မှာတတ်မှတ်ထားတဲ့ level တစ်ခုပဲဆရာတို့ကချတယ်အရန်ကြွားရအာနီယာရှိတယ်အဲ့တော့အရန်ကြွားရရင်သူကဘာဖြစ်မလဲဆိုတော့ရင်းတုံမယ်လက်တွေတုံမယ်ခြေပြားတွေအေးမယ်ခြေပြားလက်ကြိုက်ချွေးတွေထွက်မယ်အဲ့ဒီခုနက nervous system autonomic nervous system ထိသွားရင်တွေးပေါ့တွေးအချိုတက်ကမဟာရီယာကြွားပြီမဲ့အဲ့လိုလက္ခဏာတွေမပြတော့သူကကြလို့ကြမှာမသိပဲနဲ့သေးကိုပို့တော့ပြီးရဲ့အစာမစားမိရင်အသက်အန္တရာယ်ရှိတဲ့ဒီဖြစ်နိုင်မှာအဲ့ဒါကြောက်မကောင်းတာတခုနောက်တစ်ခါနှလုံးသွေးကြောပိတ်တဲ့လူဘန္တမြာရင်ပရန်အောင်တယ်အရင်ပရန်အောင်လို့လဲသေးကိုသေးကောင်ရောက်ကြတာအဲ့လိုမျိုးတွေဒီရင်ပအောင်တဲ့ဝိဒနာမခံစားဘူးမခံစားတော့အောင်လို့အောင်မှမသိဘူးသေးကိုသေးကောင်မတော်ဘူးအသက်ဆုံးတယ်အဲ့ဒါအဲ့ဒါတွေအားလုံးကခုနပြောတဲ့
ညောပတိကြောင့်ဖြစ်တာပါဟုတ်ကဲ့နောက်ထပ်သွေးကြောမြင့်မြင့်လေးကနေနောက်ထပ်တစ်ခုဖြစ်နေတာတော့ကြောက်ကမှာရှိတဲ့သွေးကြောမြင့်မြင့်လေးတွေကြောက်ကသွေးကြောမြင့်မြင့်လေးတွေထိသွားရင်တော့ diabetic nephropathy ဆိုတော့နောက်ဆုံးစကားပြောရင်ကြောက်ကကလုံးဝပျက်စီးသွားနိုင်ပါတယ်ဒါက microvascular complication လို့ခေါ်ပါတယ်နောက်ကတော့ဒီသွေးကြောမြင့်မြင့်လောက်ပုံပဲနဲ့တစ်ခုလုံးမှာဖြစ်တာတွေဖြစ်နေတာတွေကတော့နံပါတ်1ကတော့သွေးကြောမာကြီးသွေးကြောမာကြီးတွေမှာလည်းပျက်စီးတယ်အဲ့တော့ atherosclerosis ခေါ်တာပေါ့လေအဲ့ဒါကြောင့်လို့ဘာဖြစ်မလဲ heart attack နှလုံးသွေးကြောပိတ်ပဲအုံနောက်မှာဆိုအုံနောက်သွေးကြောပိတ်တာရှိတယ်အုံနောက်သွေးကြောပြတ်တာရှိတယ်လေဖြတ်တာရှိတယ်လေဖြန်းတာရှိတယ်နောက်သွေးကြောသွေးကြောရှိတဲ့လူတွေကအလိုလိုနဲ့ခုခံအားကြာတယ်ဟို AIDS မှာခုခံအားကြာပြီးယောဂပုံစံယောဂပုံစံမျိုးစုံဝင်တယ်လို့ပဲသွေးကြောသွေးကြောတမားတယ်ခုခံအားကြာပြီးတော့ TB ဖြစ်နိုင်တယ်ပိုဆွဲတဲ့ယောဂတွေဖြစ်နိုင်တယ်ကလေးတွေမှာဖြစ်တဲ့ macular လိုဟာမျိုးလူကြီးတွေမှာလည်းဖြစ်နိုင်တယ်ကျားလို့လောကမှာသတ်တယ်မှာမက်ခီလို့ဖြစ်ဒီ patient ကမပြောကောင်းမဆိုကောင်း HIV နဲ့ဖြစ်မလား AIDS နဲ့ဖြစ်မလားထင်ကြတယ်အဲ့လိုသွေးကြောစီကြောတမားတွေလည်းအဲ့လိုပဲသတ်မှာမက်ခီတွေဖြစ်တတ်တယ်ဝင်းတွေပြတ်တတ်တယ်အမျိုးသမီးတွေမှာကြောပါရဲ့အောက်မှာအဖြူဆင်းတတ်တယ်ဒီမက်ခီတွေဖြစ်ပြီးတော့အဲ့တော့ infection တွေခဏခဏဝင်တတ်တယ်ပေါ့ကိုမာဆိုလဲအေးပြားမှာအနက်ဆိုင်ပေါက်တယ် wide ဆိုခေါ်တာပေါ့ frontal ခေါ်တာပေါ့အနားပစုပ်ပေါက်တယ်ကပန်တယ်ခေါ်တာပေါ့အနားကြီးကတော်တော်နဲ့မချက်ဘူးဒါမျိုးတွေဖြစ်တတ်တယ်ကိုပေါ်မှာကျားတို့ပွေးတွေပေါက်တတ်တယ်ငင်းတွေပေါက်တတ်တယ်။နောက်ပြီးတော့ဆရာတို့ဒီကပတ်ရည်ကိုခေါ်တဲ့ရည်ကြီးပူတွေပေါက်တတ်တယ်။ infection အစုံဖြစ်နိုင်တယ်။သူကခုကအကြနေတော့။နောက်တစ်ခါထိမယ်ခိုက်မယ်ခွဲမယ်စိတ်မယ်အဲ့လိုလုပ်တဲ့လူတွေကပြန်ပြီးတော့အနာကျက်ဖို့လေသိကျသိကျသမားကအနာကျက်ဖို့အင်မတန်အတန်ခဲရပါတယ်။နောက်ခြေထောက်တွေမှာဆိုတော့သူကအစ်စ်တွေမှာရောင်တတ်တယ်။အနာတွေဖြစ်တယ်ခြေထောက်လိုနေရာမျိုးမှာအထူးသဖြင့်ဖိတဲ့နေရာမျိုးမှာအနာတွေဖြစ်ပြီးသွေးကြောတွေကလည်းပိတ်နေတတ်တယ်။အောင်ကြောတွေကလည်းမကောင်းဘူးဆိုရင်ဆိုကြပါလို့ခြေောက်ကနေပြီးတော့ဖန်ခွဲစအောင်နေမိလို့နေမိမှမသိဘူးတန်ဆူးလို့ဆူးမှမသိဘူးအဲ့ဒီနိုင်ရပက်ပြဲကြီးဖြစ်ပြီးတော့နောက်ဆုံးကြရင်ခြေောက်ကအနိုင်ဖြစ်ပြီးတော့ခြေောက်ကိုဖြတ်ရတဲ့အထိလို့ဖြစ်သွားတယ်မျိုးဖြစ်နိုင်ပါတယ်သူ့ရဲ့တဘာဝတွေကနောက်ဆုံးတစ်ခုကတော့တိကျုပ်သွေးကျုပ်ရှိတဲ့လူတွေကတို့တပြည့်အမျိုးသမီးကိုယ်ဝန်ဆောင်နေမှာတော့ကြောက်ကြအကောင်းဆုံးပြဿနာတွေအများကြီးဖြစ်ပါလိမ့်မယ်သိပြီ